အခုတစ်ချက်ဆက်ပြီးတော့ enzyme use in industry စက်မှုလုပ်ငန်းတွေမှာ enzyme တွေအသုံးပြုပုံအကြောင်းကိုရှင်းပြမယ် Enzyme are protein molecules formed in the living cell အဲ့တော့ enzyme ဆိုတာဒီသက်ရှိ cell တွေထဲမှာเนาะအဲ့တော့ protein molecules တွေဖြစ်နေတွေ့ရမယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် enzyme ဆိုတာဒီသက်ရှိ cell တွေထဲမှာเนาะဖြစ်ပေါ်နေတဲ့ protein molecules တွေပဲဖြစ်တယ်They are biological catalysts, and all the metabolic processes of the living things are catalyzed by them. အဲ့တော့ဒီ enzyme တွေဟာ biological catalyst เนาะအဲ့တော့ဇီဝဓာတ်ကူပစ္စည်းဖြစ်တယ် all the metabolic processes of the living things အဲ့တော့သက်ရှိတွေဟာ metabolic process ဇီဝရုပ်ဖြစ်ပျက်တဲ့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာเนาะဒီ enzyme တွေကိုဓာတ်ကူအဖြစ်နဲ့သုံးတယ် enzymes that are isolated from the cell still retain their ability to function အဲ့တော့ enzymes that are isolated from the cell still retain their ability to function အဲ့တော့ enzyme တွေဟာဒီ cell ထဲမှာဆိုလို့ရှိရင်သူကတီးတန့်ရှိတာเนาะအဲ့တော့ cell ထဲမှာတီးတန့်ရှိမယ်ပြီးတဲ့အခါမှာ retain their ability to function သူတို့တွေလုပ်ငန်းဆောင်ရွက်ဖို့အတွက်เนาะသူတို့မှာရှိရဲ့အစွမ်းတတ္တိတွေကိုသူကထိမ့်သိမ်းထားတယ် These properties of enzyme is both used in industrial processes which require high temperature or pressure to work အဲ့တော့ဒီ enzyme တွေရဲ့ဂုဏ်တတ္တိဟာဒီ industrial processes စက်မှုလုပ်ငန်းတွေเนาะလှုပ်ဆောင်တဲ့အခါမှာအပူချိန်ဒါမှမဟုတ်လို့ရှိရင်ဖိအားเนาะအဲ့တော့သူတို့လှုပ်ဆောင်မှုအတွက်အပူချိန်တွေဖိအားတွေအများကြီးပဲလိုအပ်တယ် They are much cheaper to use and cost for industrial processes are reduced as they do not require expensive fuel to maintain high temperature to function They are much cheaper to use and cost for industrial processes are reduced အဲ့တော့ဒီ enzyme တွေဒီเนาะ enzyme တွေကိုသုံးတဲ့အခါမှာပို့ပြီးတော့လည်းပဲဈေးသက်သာတယ် cost for industrial processes are reduced เนาะအဲ့တော့စက်မှုလုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာလည်းပဲကုန်ကျစရိတ်ကိုသူကလျော့နေစေတယ် as they do not require expensive fuel to maintain high temperature function အဲ့တော့အပူချိန်မြင့်မြင့်မားမားနဲ့เนาะအဲ့တော့ to function လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာအပူချိန်အများကြီးကိုထိန်းထားနိုင်မှုအတွက်ကုန်ကျစရိတ်မြင့်မားတဲ့เนาะလောင်စာတွေသုံးဖို့လည်းပဲမလိုအပ်ဘူးတဲ့ Many enzymes used in industry are obtained from microorganisms mostly from fungi or bacteria as they are non-pathogenic and do not produce antibiotics အဲ့တော့ enzyme အများစုကိုကျတို့ကစက်မှုလုပ်ငန်းတွေမှာသုံးတယ်เนาะအဲ့ဒါစက်မှုလုပ်ငန်းမှာသုံးတဲ့ enzyme အများစုဒီဘယ်ရလဲဆိုရင် microorganism တွေကပဲရတယ်အဓိကကတော့ fungi ဒါမှမဟုတ်လို့ရှိရင် bacteria တွေကနေရတယ်အဲ့တော့ဒီ enzyme တွေဆိုလို့ရှိရင်เนาะ non pathogenic and do not produce antibiotic အဲ့တော့ pathogenic ဆိုတာကယောဂဖြစ်စေတာ non pathogenic ဆိုတော့ယောဂလည်းမဖြစ်စေသလို antibiotic လို့ခေါ်တဲ့ပဋိဇီဝပစ္စည်းတွေကိုလည်းပဲထုတ်မပေးဘူး Application or useful enzyme is seen in many industries like baking and brewing industry, dairy industry and textile industry. အဲ့တော့အသုံးဝင်တဲ့ enzyme တွေကိုเนาะအဲ့တော့စက်မှုလုပ်ငန်းတွေမှာအများကြီးအသုံးချတာကိုတွေ့ရတယ်။ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင် baking မုတ်ဖုတ်တဲ့လုပ်ငန်းတွေ brewing industry အဖျော်မကလုပ်ငန်းတွေ dairy industry ဆိုတာကနှုတ်ချက်စက်ရုံတွေ textile industry ဆိုတာကတော့ဒီအထည်เนาะအထည်စက်ရုံတွေမှာအသုံးပြုကြတယ် Even in medicine and pharmaceutical industry microbial trypsin is used to treat blood clotting and pancreatic trypsin is used for treatment or inflammation ဆေးဝါးတွေနောက်ကဆေးဝါးထုတ်လုပ်တဲ့စက်ရုံတွေမှာเนาะဆေးဝါးထုတ်လုပ်တဲ့စက်ရုံတွေမှာတော့မှ microbial trypsin ကိုကျတို့ကဗမာသုံးလဲဆိုလို့ရှိရင် blood clotting เนาะသွေးခဲခြင်းမှာသူ့ကိုသုံးတယ် pancreatic trypsin ကြတော့ used for treatment or inflammation เนาะအသားရောင်တွေ
အသားအရည်တွေရောင်ရမ်းတာနောက်တစ်ခါဘာလဲဆိုလို့ရှိရင်ညီရဲတာအဲ့ဒါမျိုးတွေကုသတဲ့နေရာမှာနော် pancreatic trypsin ကိုအသုံးပြုတယ်။နောက်ခေါင်းစဉ်ငယ်တစ်ခုကတော့ biological washing powder နော်အဝိရှော်စပ်ပြားတွေပြုလုပ်တာအဲ့တော့ commercial fermentation produce many enzymes that are useful to men အဲ့တော့ခြေတို့ဟာစီးပွားပြစ်နော်ကစောဖောက်ခြင်းနီးကိုစီးပွားပြစ်လုပ်တယ်အဲ့လိုလုပ်လိုက်ခြင်းအပြင် enzyme တွေထွက်လာတယ်အဲ့ဒီ enzyme တွေဒီလူသားတွေအတွက်သူကအသုံးဝင်တယ် They include proteases the protein digesting enzyme and lipases the fat digesting enzyme အဲ့တော့ enzyme တွေထဲမှာ proteases နော်အဲ့ဒါ proteases ဒီ protein ကိုဖြိုခွဲသော enzyme ဖြစ်ပြီးတော့ lipases ကတော့ fat အဆီကိုဖြိုခွဲတဲ့ enzyme ဖြစ်တယ် These enzymes are used to make biological washing powder and stain in clothes caused by blood at gravy and grease can be removed easily အဲ့တော့ဒီ enzyme တွေဒီ biological washing powder เนาะအဲ့တော့သူကအဝိရှော်တဲ့ဆက်ပြမှုတ်တွေလုပ်တဲ့နေရာမှာသူ့ကိုသုံးတယ် stain in clothes เนาะအဲ့တော့အဝတ်အစားတွေမှာစွန်းထင်းเนาะဘာတွေစွန်းလဲဆိုလို့ရှိရင် blood သွေးစွန်းတဲ့အခါ at เนาะဥတွေဘာတွေเนาะစင်တဲ့အခါ gravy เนาะအဲ့တော့ဟင်းအနှစ်တွေ grease ကတော့ဘာလဲဆိုလို့ရှိရင်အမဲစီတွေချောစီတွေအဲ့လိုမျိုးเนาะစွန်းထင်းတဲ့အခါမျိုးမှာဆိုရင် can be removed easily အလွယ်တကူနဲ့เนาะဒီအစွန်းတွေကိုပျောက်စေတယ် The enzyme proteases add on red hemoglobin and break it down into smaller molecules which are colorless and wash dissolve in water အဲ့တော့ enzyme proteases เนาะအဲ့တော့ proteases ကတော့ဘာကိုဆောင်ရွက်လဲဆိုလို့ရှိရင် red hemoglobin သွေးနီဥတွေနဲ့เนาะအဲ့တော့သွေးနီဥတွေကို break it down into smaller molecule เนาะအဲ့တော့ခုနကသွေး molecule တွေကိုပို့ပြီးတော့သိငယ်တဲ့ molecule တွေဖြစ်နေသူကဖြိုခွဲလိုက်တယ်သိငယ်သွားတဲ့အခါကြလို့ရှိရင်သူကเนาะ molecule သိငယ်တဲ့ molecule ဖြစ်သွားပြီဆိုရင်သူကအယောင်မဲ့သွားပြီးတော့သူကရေထဲမှာပျော်ဝင်သွားတယ် But the protein fat molecules are large but the proteases and lipases digest them into small soluble substances which part out of their fabric and are washed away အဲ့တော့ဒီ protein အစီလုံးလေးတွေဟာကြီးမားတယ်သို့တော်လည်းပဲเนาะ proteases နဲ့ lipases တွေဒီခုနတုန်းကအစီတွေကိုသူကခြေဖြတ်နိုင်တယ်အဲ့ခါမှာခုနကကြီးမားတဲ့ molecule တွေဒီသေးပြီးတော့ရေเนาะအဲ့တော့ပျော်ဝင်နိုင်တဲ့အရာဝတ္ထုပစ္စည်းဖြစ်သွားတယ်အဲ့အခါမှာခုနက fabric เนาะအဲ့တော့ဒီရက်ထားတဲ့ခြိတဲ့အသားတွေတဲကနေပြီးတော့မှခုနတုန်းကမပျော်เนาะဟိုအစီတွေဟာเนาะ wash away เนาะရှော့ဖို့လိုက်တာနဲ့တခါတည်းဒီအစီတွေဟာအကုန်ပါသွားမှာဖြစ်တယ်အခုတစ်ချက်ဆက်ပြီးတော့ extracting fruit juice အသီးဖျော်ရည်တွေထုတ်လုပ်ခြင်းအကြောင်းကိုရှင်းပြမယ် Fungi produce the petinaceous enzyme which are used in extracting fruit juice အဲ့တော့မှုံကနေပြီးတော့မှ petinaceous enzyme တွေကိုထုတ်တယ်အဲ့ဒီ enzyme ဒီအသီးဖျော်ရည်တွေထုတ်လုပ်တဲ့နေရာမှာခြေတို့ကအသုံးပြုတယ် The enzyme break down pectin as jelly-like substances between the cell wall and separate the fruit cell, making it much easier for extracting the juice. အဲ့တော့ဒီ enzyme ဒီเนาะ pectin ဆိုတာဒီ jelly-like substance ကြောက်ကြောနဲ့တူတဲ့အရာဝတ္ထုဘယ်မှာရှိသလဲဆိုလို့ရှိရင် cell wall တွေရဲ့ကြားထဲမှာရှိတယ်အဲ့တော့ cell wall တွေရဲ့ကြားထဲမှာရှိတဲ့ pectin ကိုဒီ enzyme ဖြစ်တဲ့ petinaceous enzyme တွေကဖြိုခွဲလိုက်တယ်ဖြိုခွဲလိုက်တဲ့အခါမှာ fruit cell အသီး cell တွေဟာကွဲထွက်သွားပြီးတဲ့အခါမှာ for extracting juice เนาะအဲ့တော့အရေထုတ်ဖို့တဲ့အသီးဖျော်ရည်တွေထုတ်လုပ်ဖို့ကပို့ပြီးတော့လွယ်ကူသွားတယ်အဲ့တော့အသီးဖျော်ရည်တွေထုတ်လုပ်တဲ့အခါမှာပို့ပြီးတော့လွယ်ကူအောင်လို့ပြုလုပ်ပေးတာဒီเนาะဘယ်သူကနေလုပ်ပေးတာလဲဆိုလို့ရှိရင်ခုနက enzyme တွေကနေပြီးတော့မှကူညီဆောင်ရွက်ပေးတယ်During the breakdown process, many kinds of polysaccharides, such as cellulose and starch, and also release, causing the juice to become cloudy. အဲ့တော့ဒီဖြိုခွဲနေတဲ့ဖြစ်နေတဲ့ဒေါတွင်မှာ polysaccharide အမျိုးအစားအများကြီးဥပမာအဖြစ်ပြောမယ်ဆိုရင် cellulose တွေ starch တွေထွက်လာတယ်။အဲ့ဒီအခါမှာသူက juice เนาะအဲ့တော့ဒီဖြော်ရည်ကိုအယောင်သူကနောက်စေတယ်။ Petinaceous continues to break
then down to sugar making the juice sweeter and clearer. အဲ့တော့ petinases enzyme ကဆက်ပြီးတော့သူတို့ကိုထပ်ပြီးတော့ဖြိုခွဲလိုက်တဲ့အခါမှာကြားကနေပြီးတော့မှเนาะအဲ့တော့ဒီဖြိုရည်ဒီပို့ပြီးတော့လဲချိုးတယ်ပို့ပြီးတော့တန့်စင်တဲ့เนาะကြည်လင်တဲ့အရည်ကိုသူကထုတ်ပေးတယ်